ခဲ့လိုက်ဝင်းတင်ကြီးကိုမာလာလို့ဆိုတော့ကိုထဲမှာလာပြောပါအဲ့တော့ဒီလိုလို့ကျွန်တော်ဒီခွန်ရဲတော့ရောက်တယ်တော့ဒီကစပြီးစီးတာအရှိကြီးI see. I think I made you name off. Đó, chị đã, nhưng mà đi cao gì nhà
ပေးမဲ့အစီအစဉ်ဖြစ်ပါတယ်ရှင်ဒီလိုကျွန်မအောင်လှိုက်လိုက်လဲနွေးနွေးထွေးထွေးနဲ့ကြိုဆိုရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်မကဒီလောက်များမယ်လို့မထင်ခဲ့ဘူးတော့တောင်းနေတယ်ဆိုတာအခုမှတွေ့ရတယ်တောင်းလာဆိုတာအရေးအတွက်အရာတောင်းလို့မလုံလောက်ဘူးနော်ညီညွတ်မှုအရာပါတောင်းမလို့ရတယ်ဒီမှာခုအမေရိကန်ပြည်ထောင်စုကိုရောက်ကြတဲ့ဘာဂရိပြုလဲဆိုတော့ဒီနိုင်ငံကနိုင်ငံသူနိုင်ငံသားတော်တော်များများပေါ့နော်အထူးဖြင့်ဒီနိုင်ငံကလွတ်တော်အမတ်တွေဟာကျမတို့နိုင်ငံပေါ်မှာအင်တာမတ်စေနာထားပါတယ်အင်တာမတ်စေနာထားတယ်ကျမတို့နိုင်ငံကိုကူညီခြင်းနဲ့ဒီမှာရောက်နေတဲ့ကျမတို့နိုင်ငံကပြည်သူပြည်သားတွေကိုလည်းကူညီခြင်းနဲ့မဆာခြင်းနဲ့အဲ့တော့အဲ့ဟာအတွက်ဒီမှာအင်တာမတ်ကျေးဇူးတင်တယ်ကျမတို့အားလုံးဒီမှာရောက်နေတဲ့မြန်မာနိုင်ငံကပြည်သူပြည်သားများပေါ့နော်တချို့ကတော့မြန်မာနိုင်ငံသူနိုင်ငံသားအခုထိဖြစ်ရင်လည်းဖြစ်မယ်ဒါမှမဟုတ်ဒီနိုင်ငံရဲ့နိုင်ငံသားခံယူထားပြီးတဲ့သူတွေလည်းဖြစ်ဖြစ်လည်းဖြစ်ပါလိမ့်မယ်ဘာပဲပြောပြောကျမတို့ဒီနိုင်ငံကရဲ့နှွေးထွေးမှုတွေအတွက်ကူညီမှုတွေအတွက်ကျေးဇူးတင်ဖို့တော့မမေ့ပါနဲ့လို့ကျမတတိပေးချင်ပါတယ်ဒီကျလို့ကျမတစ်ခါတည်းစဉ်းစားမိတယ်ကျေးဇူးတရားဆိုတာအင်တာမအရေးကြီးပါတယ်လူများမပြောနဲ့တရိစ္ဆာန်တွေတောင်မှကျေးဇူးပြုတယ်ပြီးတော့ကျေးဇူးဆိုတာတိတာကျေးဇူးတိတာမှာလူပြီးသားတယ်လို့ကျွန်တော်ဒီလိုပဲသတ်မှတ်ပါတယ်ဒါကြောင့်မလို့ကျေးဇူးတိတာပါဟလာမင်္ဂလာတုတ်ထဲမှာလည်းပါတယ်နော်မင်္ဂလာပဲကျေးဇူးတင်ရမယ်လို့ကျေးဇူးတင်တယ်ဒါမင်္ဂလာတစ်ပါးဖြစ်ပါတယ်နောက်ပြီးတော့အခုဒီမှာရောက်တော့ကိုရရှိနေတဲ့အခွင့်အရေးတွေကိုမှန်မှန်ကန်ကန်သုံးပါကိုယ်နိုင်ငံမှာမလုပ်နိုင်တဲ့ကိစ္စတွေဒီမှာလုပ်နိုင်တယ်လုပ်နိုင်တဲ့အခါကျတော့ဒီလိုမှန်မှန်ကန်ကန်သုံးပါဆိုတာကိုမိသားစုအတွက်သုံးရင်လည်းရပါတယ်ဘာဖြစ်လို့လဲဆိုတော့လူဆိုတာကိုအတိုင်းဝိုင်းနဲ့ကိုကြီးလာတာပဲကိုယ့်ရဲ့မိသားစုတာဝန်တွေကိုကြည်ကြည်ပြပြထမ်းဆောင်နေဆိုတာလေဒါဟာလည်းကောင်းတဲ့ကိစ္စတစ်ခုပါအဲ့တော့ဘာပဲပြောပြောဒီနိုင်ငံမှာရောက်နေတော့မှရတဲ့အခွင့်အရေးတွေကိုမှန်မှန်ကန်ကန်သုံးပါဖြစ်နိုင်ရင်တော့ကိုယ့်မိသားစုတဲ့ကြော်လွန်ပြီးတော့ကိုယ့်ရဲ့အတိုင်းဝိုင်းအတွက်နောက်ပြီးတော့ပြန်ပြီးတော့ကိုယ့်ရဲ့အမိနိုင်ငံအတွက်တတ်နိုင်လို့ရှိရင်သုံးကြည့်ပါအတွက်သုံးတယ်ဆိုတော့ပြန်သွားရမယ်လို့ကျွန်မဆိုလိုတာမဟုတ်ပါဘူးဒီမှာအခြေချပြီးတော့ဒီမှာကိုမိသားစုနဲ့ကိုအဆင်ပြေနေတယ်ဆိုရင်ဆက်လက်ပြီးတော့နေပါဒါအပြစ်မဟုတ်ပါဘူးဒီဟာအတွက်လည်းလက်ပြန်မတန်းစရာမလိုပါဘူးကိုနေတဲ့အတိုင်းဝိုင်းမှာတိတ်ခါရှိရှိနဲ့တင်းတဲနေနိုင်လို့ရှိရင်ကိုမွေးဖွားလာတဲ့နိုင်ငံအတွက်ဂုဏ်ယူစရာဖြစ်ပါတယ်တခြားအဂတိတွေပါဝင်လာမှာကိုကျမတို့မကြိုက်လို့မလိုလားလို့အကြောက်တရားကနေပြီးတော့လွတ်ကင်းရတယ်ဆိုပြီးတော့ကျမတို့လှုပ်ရှားခဲ့တာဖြစ်ပါတယ်ကိုလှုပ်တဲ့လှုပ်ထိုက်တာကိုကြောက်လို့မလှုပ်ရဲဘူးဆိုလို့ရှိရင်ဒါမှမဟုတ်ကိုမလှုပ်တဲ့တာကိုကြောက်လို့လှုပ်လိုက်တယ်ဆိုလို့ရှိရင်အကျိုးဆက်တွေကပို့ပြီးတော့ဆိုးလာပါလိမ့်မယ်အဲဒါကြောင့်ကျမတို့ပြည်သူတွေကအခုအကြောက်တရားလွတ်ကင်းပြီလားဆိုတော့မလွတ်ကင်းသေးပါဘူးဒါတွေကကျမတို့အများကြီးလုပ်ရမယ်ကိစ္စ။ဘာဖြစ်လို့ကျမအကြောက်တရားကနေစပြီးတော့ပြောလဲဆိုတော့ကျမတို့နိုင်ငံအတွက်အဓိကအခုလိုအပ်နေတာဟာညီညွတ်မှုပဲဖြစ်ပါတယ်။အဲ့တော့မညီညွတ်နိုင်တာတွေစိတ်ဝင်းကွဲနေတာတွေဟာဘာလို့အခြေခံလဲဆိုတော့စဉ်းစားကြည့်လို့ရှိရင်အကြောက်တရားနဲ့အမုန်းတရားကိုအခြေခံတယ်လို့ကျမဒီလိုပဲမြင်ပါတယ်။ဒီနှစ်ခုကလည်းအင်မတန်မှနီးကပ်ပါတယ်။အင်မတန်မှနီးကပ်ပါတယ်။တချို့ကဒီလူတယောက်ကိုမုန်းတယ်လို့ပြောလိုက်တာဟာကြောက်တယ်လို့မပြောရဲလို့မုန်းတယ်လို့ပြောတာလည်းရှိပါတယ်။ဘာဖြစ်လဲဆိုတော့လူတယောက်ကိုမုန်းတယ်ဆိုတာကိုဒီပုဂ္ဂိုလ်ဟာထိကြိုက်အောင်လုပ်နိုင်တယ်ဆိုတဲ့စိတ်မရှိဘဲနဲ့မုန်းစရာလိုလား။တကယ်ဆိုစဉ်းစားကြည့်ရင်ကိုယ်ထိကြိုက်မယ်ဒီပုဂ္ဂိုလ်တွေဟာဒူလူတွေဟာကိုယ့်ကိုထိကြိုက်နိုင်တဲ့အ
အခြေအနေမှာရှိနေတယ်ထိခိုက်အောင်လုပ်ချင်တယ်ထိခိုက်အောင်လုပ်နိုင်မယ်ဆိုတဲ့အတွေးလေးမရှိဘဲနဲ့လူတယောက်ကိုတတ်တတ်တော့မုန်းကြဘူးအဲ့ဒါကြောင့်ကျွန်တော်တို့အကြောင်းတရားကိုဖယ်ရှားမှာအမုန်းတရားကိုဖယ်ရှားနိုင်အမုန်းတရားကိုဖယ်ရှားမှာကျွန်တော်တို့နိုင်ငံဟာညီညီညွတ်ညွတ်နဲ့အေးအေးချမ်းချမ်းဖြစ်နိုင်တယ်ကျွန်တော်အခုကစပြီးတော့ဒီစင်မြင့်ပေါ်မှာတက်လာတဲ့ခါကျတော့အတိုင်းသားလူငယ်များပန်းနေလာပြီးတယ်ပန်းနေလာနေလာပြီးတော့နှုတ်ဆက်တယ်ဆိုရင်ကျွန်မအင်တာမဝင်တာတယ်အင်တာမအားတက်တယ်ကျွန်တော်တို့နိုင်ငံကပြည်ထောင်စုဖြစ်တယ်ပြည်ထောင်စုဆိုတာတိုင်းသားမျိုးစုံနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုဒီလိုမတူတဲ့ယဉ်ကျေးမှုတွေမတူတဲ့ဘာသာစကားတွေမတူတဲ့ကိုးကွယ်တဲ့ဘာသာတွေအားလုံးနဲ့စုပြီးတော့ဖွဲ့ထားတဲ့ပြည်ထောင်စုဆိုတာဒီမတူကွဲပြားမှုတွေကြောင့်ကိုသူ့မှာအင်အားရှိတယ်ဥပမာဆိုလို့ရှိရင်တက္ကသိုလ်တစ်ခုမှာဘာသာရပ်တစ်ခုလေးသင်လို့ပဲဖြစ်မလဲတကယ်ညာဆိုင်တဲ့တက္ကသိုလ်ဖြစ်ဖို့ဆိုတာဟာဘာသာရပ်တစ်ခုလေးနဲ့မဖြစ်ဘူးဘာသာပေါင်းစုံအမျိုးမျိုးပေါ့နော်ဒါဟာသိပ္ပံဘာသာရောဝိဇာရောအမျိုးမျိုးသင်တဲ့တက္ကသိုလ်ကြီးများတာတကယ်နိုင်ဆိုင်ပြီးတော့တင့်တယ်ကြီးမားတဲ့တက္ကသိုလ်ကြီးတွေဖြစ်လာတယ်အဲ့ဒီလိုပဲကျမတို့သာနေရမယ်ထိုင်ရမယ်စဉ်းစားရမယ်ဆိုရင်ကျမတို့အချင်းချင်းမတူကွဲပြားမှုများရှိခြင်းကိုဟာကျမတို့ရဲ့ကြွယ်ဝမှုပဲလို့ကျမတို့ဒီလိုပဲမြင်ချင်ပါတယ်အခုအချိန်မှာကျမတို့နိုင်ငံမှာပဋိပက္ခတွေဖြစ်နေကြတယ်အတိုင်းသားတွေကြားမှာပဋိပက္ခနောက်ဘာသာမတူလို့လူအုပ်စုတွေဘာသာမတူတဲ့အုပ်စုတွေကြားမှာပဋိပက္ခဒီလိုဖြစ်နေတဲ့အခါမှာကျမတို့အားလုံးဝိုင်းစဉ်းစားအောင်ဒီပဋိပက္ခတွေငြိမ်းအေးသွားအောင်ဘယ်လိုလုပ်မလဲဆိုတာကိုစဉ်းစားအောင်ဘာကြောင့်အဲ့တော့ဇင်းမြစ်ကိုသွားရမယ်ပြဿနာတစ်ခုကိုဖြေရှင်းဖို့ဆိုရင်ဒီပြဿနာရဲ့ဇင်းမြစ်ဟာဘာလဲဆိုတာကိုသိချာစဉ်းစားရမယ်လေ့လာရမယ်အဲ့ဒီပြဿနာရဲ့ဇင်းမြစ်ကိုလေ့လာပြီးတော့တွေးရှိမှဒီပြဿနာကိုဖယ်ရှားနိုင်မှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ပြဿနာကိုကင်တွယ်တဲ့နေရာမှာခေါင်းအေးအေးနဲ့ကင်တွယ်ဖို့လိုပါတယ်ပြဿနာဖြစ်နေတဲ့နေရာတွေမှာပဋိပက္ခဖြစ်နေတဲ့နေရာတွေမှာတယောက်နဲ့တယောက်လက်ညှိုးထိုးတာဟိုဘက်လက်ညှိုးထိုးတာဒီဘက်လက်ညှိုးထိုးတာအဲ့ဒါတွေလုံးမဲ့အစားတကယ်ပြဿနာကဘာလဲတစ်ချိန်မှာတစ်ဖက်ကလွန်မယ်တစ်ချိန်မှာနောက်တစ်ဖက်ကလွန်မယ်တစ်ဖက်ထဲကအမြဲပဲ